မင်္ဂလာပါခင်ဗျာစကားပြောနမူနာပုံစံ198ဖြစ်ပါတယ်ဒီခါမှာကျွန်တော်တို့ကဒါအတွက်ဘာမဆိုအားလုံးဒီပါငါတို့လုပ်မယ်ဒါကိုကျွန်တော်တို့အင်္ဂလိပ်လိုဘယ်လိုပြောမလဲဒါနဲ့ပတ်သက်ပြီးတော့လေ့လာမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့လိုက်ပြီးတော့ကြည့်အောင်ပါဒါအတွက်ဘာမဆိုအားလုံးဒီပါငါတို့လုပ်မယ် will do ငါတို့လုပ်နိုင်မယ် will do we apostrophe s we will ရဲ့ short form ဖြစ်ပါတယ် will do almost anything ဘာမဆိုအားလုံးဒီပါ will do almost anything to plus နောက်ကကိုသုံးကျင်တဲ့အသုံးကို verb form လိုက်ပြီးတော့သုံးမှာဖြစ်ပါတယ် will do almost anything to plus infinitive အသုံးဖြစ်ပါတယ်ခင်ဗျာနမူနာဝါကျများကိုကြည့်အောင်ပါ will do almost anything to help you မင်းကိုကူညီဖို့အတွက်ဘာမဆိုအားလုံးဒီပါငါတို့လုပ်မယ် will do almost anything to find a good school for our son ငါတို့သားအတွက်ကျောင်းကောင်းကောင်းကိုရှာဖို့အတွက်ဘာမဆိုအားလုံးဒီပါငါတို့လုပ်မယ် we do almost anything to make her happy သူမပျော်ဖို့အတွက်ဘာမဆိုအားလုံးဒီပါငါတို့လုပ်မယ်ဟုတ်ပြီနော်ဆက်ပြီးတော့ကြည့်အောင်ပါ we do almost anything to finish the project on time စီမံချက်ကိုအချိန်မီပြီးစီးဖို့အတွက်ဘာမဆိုအားလုံးဒီပါငါတို့လုပ်လိမ့်မယ် we do almost anything to solve this problem ဒီပြဿနာကိုဖြေရှင်းဖို့အတွက်ဘာမဆိုအားလုံးဒီပါငါတို့လုပ်မယ် we do almost anything to save money ပတ်စံစုဆောင်းဖို့အတွက်ဘာမဆိုအားလုံးဒီပါငါတို့လုပ်ဟုတ်ပြီနော်ဆက်ပြီးတော့ကြည့်အောင်ပါ we do almost anything to get a better job ပိုကောင်းတဲ့အလုပ်ရဖို့အတွက်ဘာမဆိုအားလုံးဒီပါငါတို့လုပ်မယ် we do almost anything to win the game ပြိုင်ပွဲမှာအနိုင်ရဖို့အတွက်ဘာမဆိုအားလုံးဒီပါငါတို့လုပ်မယ် we do almost anything to protect our family ငါတို့မိသားစုကိုကာကွယ်ဖို့အတွက်ဘာမဆိုအားလုံးဒီပါငါတို့လုပ်မယ်ဟုတ်ပြီနော်ဒါကတော့စကားပြောနမူနာပုံစံ198ပါဒါအတွက်ဘာမဆိုအားလုံးဒီပါငါတို့လုပ်မယ်ဆိုတဲ့အသုံးလေးလာခဲ့ကြတာဖြစ်ပါတယ်ခင်ဗျာနမူနာဝက်ချက်များကိုဖတ်ပြီးတော့အစားတို့ပြောဆိုသုံးဆွဲကြည့်ပါအားလုံးကျေးဇူး